ဩစတြေးလျနိုင်ငံမှာသွားရောက်ပညာသင်ကြားလိုကြတဲ့မြန်မာကျောင်းသားကျောင်းသူများအတွက်နာမည်ကျော် James Cook University ရဲ့ Internet Website အကြောင်းကိုလည်းအခုလိုပဲရှုကြားကြမှာဖြစ်ပါတယ်ရှင် James Cook University ဆိုရင်ကွင်းစမ်းပြည်နယ်မှာတည်ရှိရာဖြစ်ပြီးတော့ Internet မှာဝင်ရောက်ကြည့်ရှုနိုင်မယ့် Website လိပ်စာအနေနဲ့ www.jcu.edu.au/ ဖြစ်ပြီးဒီတက္ကသိုလ်ကြီးကို1962ခုနှစ်တည်းကစတင်ဖွင့်လှစ်ခဲ့တာဖြစ်ပါတယ်JCU တက္ကသိုလ်မှာဆိုရင်တော့နိုင်ငံတကာပြည်တွင်းပြည်ပကျောင်းသားတွေလာရောက်ပညာသင်ကြားနေကြတာဖြစ်ကဘာသာရပ်အလိုက်ကိုစနစ်တကျသင်ကြားပို့ချပေးနေတာပါဘွဲ့ကြိုဘွဲ့ရနှမျိုးလုံးတက်ရောက်ပညာသင်ကြားနိုင်မှာဖြစ်ပြီးကျောင်းဝင်ခွင့်အတွက်အင်္ဂလိပ်စာရေးခြင်းသတ်မှတ်ချက်ကိုလည်းအစင်းလိုက်သတ်မှတ်ပေးထားပါတယ်တက်ရောက်သင်ကြားနိုင်မယ့်ဘာသာရပ်တွေကတော့စီးပွားရေးဆိုင်ရာဘာသာရပ် ID ဘာသာရပ်စိတ်ပညာဘာသာရပ်အပြင်အခြားဘာသာရပ်ခွဲများစွာကို Diploma, Bachelor Degree, Master Degree ထိသင်ကြားနိုင်မှာပါJames Cook University အနေနဲ့စင်ကာပူနိုင်ငံမှာလည်းကျောင်းဝယ်ဖွင့်လှစ်ထားရှိကြတာဖြစ်လို့မြန်မာကျောင်းသားကျောင်းသူတွေအနေနဲ့စင်ကာပူကနေ JCU တက္ကသိုလ်ရဲ့သင်ယူတိုင်းတက်ရောက်ခွင့်ရရှိမှာလည်းဖြစ်ပါတယ်။ကောင်းမွန်တဲ့သင်ကြားမှုဆိုင်ရာနည်းစနစ်တွေကြောင့်နာမည်ကျော်ကြားတဲ့တက္ကသိုလ်တခုဖြစ်ပြီးကျောင်းပြီးလက်တွေ့လုပ်ငန်းခွင်တွေအတွက်အလုပ်ကိုင်အခွင့်အလမ်းတွေကိုလည်းဖန်တီးပေးသလို Professional တယောက်ဖြစ်လာစေဖို့အတွက်အလေးထားသင်ကြားပေးနေတာလည်းဖြစ်ပါတယ်။အဆင်ပြေစွာပညာသင်ကြားနိုင်မှုအတွက်လိုအပ်တဲ့ဝန်ဆောင်မှုတွေကိုပြုလုပ်ပေးတာပြီးတွားရောက်ပညာသင်ကြားလိုသူတွေအနေနဲ့တီးခြားတဲ့သတင်းအချက်အလက်တွေကိုဒီ website ကနေလေ့လာသိရှိနိုင်မှာပါ JCU တက္ကသိုလ်အနေနဲ့အခြားပြည်တွင်ပြည်ပတက္ကသိုလ်တွေနဲ့ပူးပေါင်းကစာပေဆိုင်ရာနှီးနှောဖလှယ်ပွဲများကျင်းပခြင်းသုတေသနဆိုင်ရာလုပ်ငန်းတွေကိုလည်းလှူဆောင်လျက်ရှိပါတယ်နိုင်ငံခြားတွားရောက်ပညာသင်ကြားမှုမြင့်တက်လာနေတဲ့မြန်မာနိုင်ငံအနေနဲ့မိမိတွားရောက်သင်ကြားလိုတဲ့တက္ကသိုလ်ရဲ့အကြောင်းအရာကိုမဖြစ်မနေသိရှိဖို့လိုအပ်ပြီးရင်းတက္ကသိုလ်မှာတွားရောက်သင်ကြားလိုသူတွေအတွက်တက္ကသိုလ်နဲ့ပတ်သက်တဲ့အကြောင်းအရာချက်လက်တွေကိုလည်း website မှာကြည့်ရှုလေ့လာနိုင်မှာဖြစ်ပါတယ်ခင်ဗျာ